ဒီနေ့အတွက်ကျွန်တော်ရွေးချယ်ထားတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့တီသောစပစ်ခဲလို့အမိပေးထားပါတယ်။တီသောစပစ်ခဲဖြစ်ပါတယ်။ဒီလရဲ့เนาะကျွန်တော်တို့ဆောင်ဖို့ကခရစ်တော်အแทမှာကျွန်တော်ပုံသဏ္ဍာန်ပြောင်းလဲတော်လာဖြစ်တယ်။เนาะကျွန်တော်ဟောင်းတဲ့အရာတွေလို့ပြောရတဲ့အခါမှာအတွေးခေါ်တွေเนาะကျွန်တော်တို့ရဲ့မယုံကြည်နိုင်ခြင်းတွေကျွန်တော်တို့ရဲ့เนาะမငြိမ်မသက်ဖြစ်နေတဲ့အရာတွေပြီးရတဲ့အခါမှာအရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့အဖြစ်တရားထဲမှာဟောင်းရမ်းတဲ့ပြစ်သားတွေဘဝကနေပြီးတော့မှကျွန်တော်တို့ဟာပုံသဏ္ဍာန်ပြောင်းတော့ပုံသဏ္ဍာန်အသစ်ဆောင်တော့လာဖြစ်တယ်ဆိုတာကိုကျွန်တော်ပြန်လည်ပြီးတော့မှဝန်ခံဖို့ဖြစ်တယ်။အခြေပြုချမ်းကတော့နှစ်ကောခန်းကြီးငါအငယ်ဆက်ခွန်ဖြစ်ပါတယ်။နောက်အားလုံးလည်းကျွန်တော်တို့လွတ်ရပါတယ်။လူမီတီကခရစ်တော်၌ရှိလင်အသစ်ပြုပြင်သောတတော်ဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီဆိုတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။ဒီနေ့ခရစ်တော်ထဲမှာသင်တဲ့ကျွန်တော်ကအသစ်ဖြစ်ခွင့်ရှိတယ်။ဟာလေလုယာ။အနာမရှိသူပြောရအောင်ခရစ်တော်ထဲမှာသင်တဲ့ကျွန်တော်ကအသစ်ဖြစ်ခွင့်ရှိတယ်လို့ပြောရအောင်အာမင်ဆိုဒီနေ့အတွက်နော်အဲ့ဒီဒီလရဲ့ခေါင်းစဉ်အောက်မှာနော်ကျွန်တော်တို့လေ့လာရမယ့်ကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့တည်သောစပစ်ခက်ဖြစ်ပါတယ်ရှင်ဝံကန်ကြီး15အငယ်4နဲ့5ကိုကျွန်တော်အရင်ဆုံးဖတ်ကြမှာဖြစ်ပါတယ်အတူတူကဖတ်ကြရအောင်1 2 3ငါ၌တည်နေကြလော့ငါသည်လဲတင်တို့၌တည်နေမိစပစ်ခက်သည်အပင်၌မတည်လင်ကိုလိုလျောက်မတည်နိုင်တကယ်သို့တင်တို့သည်ငါ၌မတည်လင်အသည်မတည်နိုင်ကြတဲ့အာမင်ငါကငါသည်ငါနော်ငါသည်စပစ်နယ်ပင်ဖြစ်၏သင်တို့သည်အခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏ထိုသူသည်များစွာသောအသီးကိုတိတတ်၏ငါနှင့်ကွာလင်သင်တို့သည်အဘယ်အမှုကိုများမတတ်နိုင်ကြတဲ့ဆိုတော့ကျွန်တော်ဒီနေ့လေ့လာမယ့်အရာကချိတ်ဆက်ရှင်ရှိတဲ့တနည်းအားဖြင့်မှန်ကန်သောနေရာမှာမှန်ကန်သောစပစ်နယ်ပင်မှာတည်နေတဲ့စပစ်ခက်အကြောင်းကိုကျွန်တော်တို့လေ့လာရင်းနဲ့ခွန်အားယူကြမှာဖြစ်ပါတယ်ဆိုတော့မှန်တဲ့စပစ်နယ်နဲ့ချိတ်ဆက်ထားတဲ့စပစ်ခက်ဟာအတီးတီးဖို့ရန်အတွက်လုံးဝတေးကြတယ်။ကျွန်တော်မြင်အောင်ကြည့်ရအောင်။အပင်ရှိမယ်။နော်ပင်စီရှိမယ်။အနွယ်တွေရှိမယ်။ပြီးတဲ့အခါမှာကိုင်းခက်တွေရှိမယ်။တကယ်တမ်းတီးတီးတာကကိုင်းကိုင်းလေးတွေမှာတီးကြတာများတယ်။နော်ဆိုတော့အဲ့ဒီအကိုင်းတွေကတီးတယ်။သို့တော်လည်းပဲအဲ့ဒီအတီးတီးခြင်းဟာအကိုင်းခက်ကသူကသူစ조사ပြီးတော့မှအာငါတီးလိုက်မယ်เนาะပင်စီကိုကြည့်နေတော့ငါတီးပြမယ်เนาะမင်းကပင်စီသာဖြစ်တာဘာမှမလုပ်နိုင်ဘူးဒီမှာငါတီးမယ်ဆိုပြီးတော့ကိုင်းခက်က조사ပြီးတော့မှအားထုတ်ပြီးတော့မှတီးပြနေတာမဟုတ်ဘူးတီးပြလို့လည်းမရဘူးဒါကြောင့်တခါလေကျွန်တော်တို့အသက်တာမှာအတီးတီးချင်းဆိုတာကိုကျွန်တော်တို့ကနံပါတ်1စိတ်ဝင်စားမိတဲ့အချိန်ရှိတတ်တယ်အတီးနဲ့တူတဲ့အရာတွေဘာတွေရှိမလဲเนาะလင်းကနေလက်ကနေဖြစ်သွားတာเนาะအာတကယ်ပဲဟိုအောင်မြင်ခြင်းတွေလားသို့မဟုတ်တခုခုပေါ့နော်လှပါတဲ့အရာတွေပေါ့လူတွေမြင်နိုင်တဲ့အသီးတွေဒါတွေကိုကျွန်တော်တို့ကနံပါတ်1အရင်ဆုံးကျွန်တော်တို့စဉ်းစားဖို့အရင်ဆုံးကြည့်ဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ကားတွေအကိုင်းခက်တွေဖြစ်တယ်ငါစပစ်နယ်ပင်ဖြစ်တယ်သင်တို့ကအခက်များဖြစ်ကြတယ်သင်တဲ့ကျွန်တော်ကဘာတွေလဲအခက်တွေဖြစ်ကြတယ်ဆိုတော့ကျွန်တော်တို့ကဘယ်မှာတည်ဖို့လိုအပ်တယ်လဲဆိုတော့ငါ၌တီဘိုးပြောတဲ့ခါမှာယေရှုခရစ်တော် night တီမတာလေအဲ့ဒီအခက်ကအကျိုးရှိမယ်အတိတ်ပဲရှိမယ်တန်ဖိုးရှိမယ်မဟုတ်ဘူးဆိုတော့လကားပဲဒါကြောင့်ကျွန်တော်တို့ကဘယ်နေရာမှာချိတ်ဆက်ထားတယ်လဲဆိုတာကိုเนาะဒီယောဟန်15အစမှာငါမှန်သောသဖြင့်နယ်ပင်ဖြစ်တယ်လို့ပြောတဲ့အတွက်မှားတဲ့သဖြင့်နယ်ပင်เนาะသူမဟုတ်မှားယွင်းတဲ့ချိတ်ဆက်မှုတွေလည်းရှိနိုင်တယ်ဆိုတော့ကျွန်တော်တို့မမေ့ဖို့လိုတယ်ဒါကြောင့်အဲ့ဒီသဖြင့်ခက်ဟာအတီးတီးချင်းမတီးချင်းအရင်မလာသေးဘူးသူဒီမှန်သောစပစ်နယ်ပင်ကနေထွက်လာတဲ့အကိုင်းခက်ဖြစ်ဖို့အရေးကြီးတယ်။တကယ်လို့အဲ့ဒီအကိုင်းခက်ကမှန်ကန်တဲ့ချိတ်ဆက်မှုနဲ့စပစ်နယ်ပင်နဲ့ချိတ်ဆက်ထားတယ်ဆိုရင်လောလောဆယ်အသီးမသီးသေးတော့လေ။လောလောဆယ်မိုးတွေယွာယွာနေမယ်လောလောဆယ်လေတိုက်ရင်တိုက်နေမယ်လောလောဆယ်ဘာမှရုပ်မထွက်သေးတာဖြစ်ရင်ဖြစ်မယ်ဒါပေမဲ့တစ်ချိန်မှာအသီးသီးမယ်ဆိုတာလုံးဝသေချာတယ်။အာမင်။ဟာလေလုယာ။
ဒါကြောင့်သင်နဲ့ကျွန်ုပ်ဟာကိုယ်ပိုင်ကိုယ့်ကိုယ်ယက်တည်တဲ့သူတွေမဟုတ်ဘဲနဲ့မှန်ကန်သောသဘင်ညွယ်ပင်ဖြစ်တဲ့ယေရှုခရစ်တော်နဲ့ချိတ်ဆက်ထားတဲ့အခက်တွေဖြစ်တာသိကြရတယ်ဆိုရင်သင်ဟာအသီးသီးကိုတီးမှာဖြစ်တယ်ဟာလေလုယာဟာလေလုယာလက်ခုပ်တီးလက်ပြားကိုချီးမွမ်းကြရအောင်အာမင်အနာမရှိသူပြုံးပြုံးလေးနဲ့မှန်ကန်စွာချိတ်ဆက်ထားရင်အသီးသီးကိုတီးရမယ်လို့ပြောရအောင်အာမင်ဒါကြောင့်အကိုင်းခက်လေးကစူးစမ်းပြီးတော့မှညှက်ထုတ်ပြီးတော့မှသူကအသီးသီးစရာမလိုဘူးတစ်ဖက်ကပြောရမယ်ဆိုရင်ဆိုတော့တော့တစ်ဖက်ကနေကြည့်မယ်ဆိုရင်လေအသီးသီးချင်းမသီးချင်းကိုကိုင်းခက်ကတာဝန်ယူပြီးတော့မှအကြီးကျယ်လှုပ်ပေးနေစရာမလိုဘူးသူဒီမှန်ကန်သောသဘင်ရပင်နဲ့ချိတ်ဆက်ထားနေသေးတဲ့၍အသီးသီးခွင့်ညှော်လင့်စရာရှိသေးတယ်ဟာလေလုယာဒီနေ့သင်ဟာအခြေအနေတွေကြားထဲမှာငါအသီးတွေဘလို့သီးမလဲဟာငါစိတ်မရှိနိုင်ဘူးဟာငါမငြိမ်မသက်ဖြစ်နိုင်ဖြစ်နေတယ်ဟာငါဘလို့အသီးတွေတီးမလဲမပူနဲ့တင်ချိတ်ဆက်ထားတာမှန်နေသေးသေးွေတင်သက်တာတွေကနေတင်မိသားစုတွေကနေကျွန်တော်တို့အသင်းတော်တွေကနေကျွန်တော်နိုင်ငံတွေကနေအသီးတွေတီးကိုတီးနေမှာဖြစ်တယ်ဟာလေလုယာလက်ခုပ်တီးလက်အဘဖျားကိုချီးမွမ်းရအောင်အာမင်မိုးရေရွာလို့ကိုင်းခက်ကစိုးရိမ်ပြီးငါဒီနေ့တီးနိုင်မှာမလားမသိဘူးဟာလေတွေတိုက်လို့ဟာငါဒီနေ့တီးနိုင်မှာမလားမသိငါစူးစမ်းကြည့်ဦးမယ်မရှိဘူးသူတာဝင်ကချိတ်ဆက်ပြီးတော့มาအေးဆေးနေုံပဲအာမင်တစ်ဖက်ကလည်းဟုတ်ပြီအဲ့ဒီတစ်ချိန်မှာအသီးသီးနိုင်တဲ့เนาะအပင်ရဲ့အကိုင်းခက်ဖြစ်မယ်အရန်လှပနေမယ်အဲ့ချိန်မှာအရန်လှလို့ဆိုပြီးတော့มาเนาะကလေးတွေးလေးနဲ့တွေးကြည့်ရအောင်အကိုင်းခက်ကငါနေမယ်ကွာငါဒီလောက်လှတာကြည့်လေငါမှเนาะအရွက်တွေရောเนาะဝေစားနေတာပဲအဖူးလေးတွေရောတစ်ချိန်မှာငါအသီးသီးမှာပဲအေးဆေးပဲပင်စီမလိုဘူးသူကသူနေကြည့်မယ်လှတော့လှနေဦးမယ်ခဏသူမဟုတ်တယောက်ကเนาะဟိုလှလို့ဆိုပြီးယူလိုက်မယ်ယူလိုက်ပြီးတော့မှเนาะအရန်ကိုမြင့်မြတ်တဲ့နေရာမှာတင်ထားမယ်เนาะသူမဟုတ်အိုးထဲမှာထိုးထားမယ်သူမဟုတ်အာလက်ကလေးနဲ့မြောက်ပြီးတော့လူတိုင်းကိုပြနေမှာချီးစမ်းအကိုင်းခက်အရန်လှတာဒါပေမဲ့နားလေတဲ့သူသူမဟုတ်တိတဲ့သူကကြည့်လိုက်တာနဲ့အဲ့ဒီအကိုင်းခက်ကအပင်ကနေကွာသွားပြီဆိုတာနဲ့ဘယ်ချိန်လဲတော့မပြောတတ်ဘူးတို့တော့တေးကြတာကတော့ဒီအကိုင်းခက်ကနောက်ထပ်အသီးသီးစရာအကြောင်းမရှိတော့ဘူးအာမင်ဒါကြောင့်ယေရှုခရစ်တော်ကပြက်ပြက်ပြောတယ်ငါကနေကြွားရင်မင်းတို့ဘယ်မှုကိုမှမတတ်နိုင်ကြဘူးတဲ့အဲ့ဒါကသူ့ကိုယ်သူဂုံဖော်ပြီးပြောနေတာမဟုတ်ဘူးသင်ကိုကူညီခြင်းလွန်းလို့ပြောနေတာဖြစ်တယ်ဟာလေလုယာဟာလေလုယာယေရှုကငါပဲဟီးရိုးငါပဲတတ်နိုင်တာနော်မင်းတို့ငါပဲလုပ်ပေးမှာအဲ့ဒါမျိုးရှူတော့မဟုတ်ဘဲနဲ့ငါသားငါသမီးတို့မင်းတို့ကိုယ့်အကိုလုံးဝမတတ်နိုင်ဘူးဆိုတော့ငါသိတယ်မင်းတို့ကိုယ့်အကိုအတိမတိနိုင်ဘူးဆိုတော့ငါသိတယ်မင်းတို့ကိုယ့်အကိုငြိမ်သက်ခြင်းမရနိုင်ဘူးဆိုတော့ငါသိတယ်ဒါကြောင့်ငါနဲ့သာချိတ်ဆက်ထားပါကွာဘလို့အခြေအနေဖြစ်ပါစေငါနဲ့သာချိတ်ဆက်ထားရင်မင်းတို့သက်တာထဲမှာအသီးတွေများစွာမြင်ရမယ်ဂတိပေးသောယေရှုဖခင်ကဒီနေ့ကျွန်တော်တို့ကိုးကွယ်တော်ဖခင်ဖြစ်တယ်တို့ဖျားကိုလက်ကုပ်တီးလျက်ဂုံပြူကြရအောင်အာမင်ဒါကြောင့်အခြေအနေနဲ့မဆိုင်ဘူးချိတ်ဆက်မှုနဲ့ပဲဆိုင်တယ်ဟာလေလုယာသင်ဟာဘယ်အပင်နဲ့ချိတ်ဆက်ထားလဲဆိုတဲ့အပေါ်မှာဘယ်လိုအသီးသီးလာမလဲဆိုတာကအဖြေထွက်လာမှာဖြစ်တယ်အာမင်သင်ကြောက်စရာကောင်းတဲ့နေရာမှာနေရလို့သင်ဘဝကမငြိမ်သက်ဖြစ်သွားတာလားဟာသင်ကမြင်ရတဲ့ကွယ်ကာမှုရှိတယ်လို့ထင်ရလို့သင်ငြိမ်သက်ခြင်းရှိတဲ့ငြိမ်သက်ခြင်းအသီးတွေသီးနေရလားဒါဆိုရင်တော့အဲ့ဒီအသီးကတော့အနေလွဲမမှုတော့ရှိနိုင်တယ်မတီမြဲဘူးရိမ့်ရိုင်မှုရှိနိုင်တယ်ဒါပေမဲ့ယေရှုခရစ်တော်တည်ဟူသောမှန်သောသဘစ်နွယ်ပင်နဲ့ချိတ်ဆက်ထားတဲ့သဘစ်ခက်လေးကတော့လောလောဆယ်နေပူမိုးရွာဘာပဲဖြစ်နေပြီသူသိတယ်ငါခေါ်အားနဲ့ငါတီးမှာမဟုတ်ဘူးငါချိတ်ဆက်ထားတဲ့သဘစ်နွယ်ပင်ကြောင့်ငါဒီတနေ့မှာအသီးသီးကိုတီးမယ်ဟာလေလုယာယုံကြည်ထားပါမျောလင်းထားပါပြင်ဆင်ထားပါသင်စဉ်းစားမှာတခုပဲမိသားစုတွေကျွန်တော်တို့အသင်းတော်တွေကျွန်တော်တို့အသက်တာမှာမြင်ရတဲ့အသီးတွေအရင်စိတ်ဝင်စားတယ်နံပါတ်1အဲ့ဒါခဏထားပြီးတော့မှငါတို့အသင်းတော်ယေရှုနဲ့တကယ်ချိတ်ဆက်ထားရလားအာမင်ငါတို့မိသားစုတကယ်ယေရှုခရစ်တော်နဲ့ချိတ်ဆက်ထားရလားတခုခုကြုံတာနဲ့ငါတို့ရဲ့ခွန်အားကိုအားကိုးနေရလားငါတို့ရဲ့တတ်နိုင်ခြင်းကိုအားကိုးနေရလားအဲ့ဒါဆိုရင်ငါတို့မတတ်နိုင်တဲ့အခါမှာငါတို့သွားပြီလားငါတို့မလုံနိုင်တော့ဘူးလားဒီနေ့ချိတ်ဆက်မှုကိုကျွန်တော်တို့အရင်ဆုံးစိတ်ဝင်စားကြရအောင်အနောက်မှာရှိသူပြောရအောင်ချိတ်ဆက်မှုကိုပို့ပြီးတော့စိတ်ဝင်စားရအောင်လို့ပြောရအောင်အာမင်ကျွန်တော်အဲ့ဒီနော်ခုနပြောသလိုအဲ့ဒီခက်လေးလှတယ်ဆိုပြီးတော့မှအဲသူမဟုတ်အဲ့ဒီခက်ကိုယ်တိုင်ကနော်ခုနကလေးတွေးနဲ့
ဟိုသူ့ကိုသူအဆင်ပြေတယ်ထင်ပြီးကွာလိုက်နည်းနည်းလေးခြောက်လာတော့ပြေးပြီးကတ်လိုက်နော်အပြင်မှာပြန်ကတ်လိုက်ပြန်ရောနော်နည်းနည်းလေးအဆင်ပြေလာပြန်ကွာလိုက်ပြန်ရောလှုပ်လို့မရဘူးချိတ်ဆက်မှုကိုကျွန်တော်တို့စဉ်းစားဖို့လိုတယ်တီချင်းဆိုတာကိုစဉ်းစားဖို့လိုတယ်ဒါကြောင့်တီသောစပစ်ခက်ဆိုတာကတီသောစပစ်ခက်ပြီးသွားပြီအဲ့ဒါကတဏှာကြီးအတွက်ပြောတာမဟုတ်ဘူးတရက်အတွက်ပြောတာမဟုတ်ဘူးအာမင်ဒါကြောင့်တီချင်းဆိုတာယေရှုခရစ်တော်၌သင်နဲ့ကျွန်ုပ်တီဖို့ဆိုတာဘယ်ချိန်လဲဒုက္ခရောက်တဲ့အချိန်မှာပြေးပြီးတော့တီမှာလားအစဉ်ပြေရင်ကိုယ့်ကိုခဏလေးအေးဆေးနေမယ်နော်ဒါကြောင့်ဆရာကြီးတပါးပြောတာကြားဘူးတယ်တချို့တွေကတဲ့ယေရှုခရစ်တော်ကိုကားရဲ့နော်စပယ်ယာဝီးလိုမျိုးစပယ်ယာဘိန်းလိုသဘောထားတာကားဘိန်းပေါက်မှတတိရတာတဲ့မဟုတ်ရင်တော့ဟိုစပယ်ယာဝီးကဟိုအောက်မှာထားထားတာနော်ဘာမှတတိကိုမရောက်ဒုက္ခရောက်မှကျွန်တော်တို့အစဉ်မပြေမှပြေးပြီးတော့မှတီဖို့ကျွန်တော်တို့စဉ်းစားတာလားဒီနေ့ယေရှုခရစ်တော်နဲ့အမြဲတမ်းတည်တဲ့သူကမထင်မှတ်ထားတဲ့ရုပ်တရက်ပြဿနာကြုံရင်တောင်မှဆက်ပြီးတော့မှအသီးတွေသီးနေစေဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာငါမနေ့ပြန်အသီးသီးခြင်းနဲ့ဆိုတော့ဒီနေ့ညနော်ပြေးပြီးတော့မှနော်စပစ်နွယ်ပင်နဲ့ကတ်ထားလိုက်မယ်ဟေး။နော်တရက်စာလောက်နှစ်ရက်စာလောက်။အနောက်မှာရှိတယ်ပြောရအောင်တည်ခြင်းဆိုတာတရက်စာနှစ်ရက်စာမဟုတ်ဘူးနော်လို့ပြောရအောင်။အာမင်။ကျွန်တော်တို့အသင်းတော်2013ခုနှစ်မှာစရတယ်။နော်ကျွန်တော်တို့အများအားပြောသူတို့ကျွန်တော်တို့အိမ်လေးမှာလူ9ယောက်နဲ့စရတယ်။ပြီးတခါ20 30ဖြစ်လာတဲ့ကျွန်တော်တို့နေရာတွေရွှေ့လာတယ်။စကားစဆိုတော့ငါတို့မဖြစ်သေးဘူးနော်။ခရစ်တော်နဲ့တီမရမယ်။ဟေးတီကြဟေးတဲတာ။နော်ဘာလို့လဲငါတို့ကိုယ့်ကိုယက်တီလို့မရသေးဘူးလေ။တဖြည်းဖြည်းအချိန်ရလာတယ်လို့အဲကိုအဟုတ်ကြီးထင်လာတယ်ဆိုရင်ပေါ့ကျွန်တော်တို့အခုချိန်အထိကိုအဟုတ်ကြီးမထင်တာလုံးဝသေးကြပါတယ်။ဖျားပဲဖြစ်တယ်။ဟာလေလုယာ။Hallelujah သူဖျားကိုအမြဲတမ်းဘုန်းကြီးကြီးကိုမြည်ချင်းပေးပါတယ်အာမင်လက်ခုပ်တီးလက်ဖျားကိုချီးမွမ်းကိုပြုကြရအောင်အာမင်သေးချင်းကြီးချင်းကကျွန်တော်တို့ပိုင်းမဟုတ်ဘူးသူသီးစေတဲ့လောက်ကျွန်တော်တို့ကသီးသွားမှာပဲကျွန်တော်တို့တောင်းဝင်ချိတ်ဆက်ထားယုံမယ် Hallelujah သင်တောင်းဝင်ချိတ်ဆက်ထားလိုက်သီးစေမဲ့အစွမ်းတကိုးတွေနော်ခွန်အားတွေထိုးအရာတွေနော်တစ်ပင်တစ်ပင်ရဲ့သီးနိုင်တဲ့ဓာတ်တွေပါကျွန်တော်တို့နားမလဲဘူးလေတိုးတော်လည်းပဲအဲ့ဒီအပင်ရဲ့ဓာတ်တွေအားလုံးကအကိုင်းခတ်မှာပေါ်လာပြီးအသီးတွေသီးလာတာပဲဆိုတော့ကျွန်တော်တို့ခဏပဲနော်နှစ်နှစ်သုံးနှစ်ငါတို့အချိန်ရလိုက်ငါတို့ကွာလို့ရပြီဟဲ့ဟာသုံးနှစ်လောက်ကျတော့ရပြီငါတို့ကွက်ကိုနေကြည့်မယ်ကွာလို့ရပြီအဲ့လိုမျိုးစဉ်းစားလို့မရကျွန်တော်တို့ဒီထာဝရအထိယေရှုခရစ်တော်နဲ့မကွာတမ်းတည်နေရမယ့်သူတွေဖြစ်တယ်ဟာလေလုယာဟာလေလုယာအော်ကျွန်တော်တို့နော်တရားဟောတဲ့သူတွေနော် worship ဦးဆောင်တဲ့သူတွေစင်ပေါ်တဲ့သူတွေကျွန်တော်တို့ခုနကျွန်တော်တက်ခံနေအထိကျွန်တော်စိတ်လုံးရှားစွာပြီးတဲ့အခါserious ဖြစ်စွာနဲ့ကိုရောပြောစေသောစကားကိုပဲပြောမိဖို့မှဆာ။အာငါဟောနေကြပါကွာ။နော်အာဒီလူတွေလည်းငါတို့မိတ်ဆွေတွေပဲငါတို့နော်မြင်နေကြတွေပဲ။နေပါလွဲချော်သွားလဲသူတို့ကနော်ဘာမှဖြစ်မှာမဟုတ်ပါဘူး။တခါလေခွားမရလဲဘာမှဖြစ်မှာမဟုတ်ပါဘူးလို့နော်စဉ်းစားလို့မရဘူး။တခါချင်းတောင်မှာဆရာကျွန်တော်တို့နော်ဆရာဆရာမငယ်ပြောတဲ့ဟာတလို့ပေါ့။ရွာတရွာမှာဆရာတယောက်ကသွားတော့အာတိတ်လည်းမပြင်းစင်မဆက်ကတ်အင်ရှင်ရမိသားစုကရင်းလဲရင်းပြီးတော့ဆရာနေပါမပြင်ဆင်ဘူးလားတရားဟောဖို့နော်လုံးဝမပြင်ဆင်ဘူးလို့ခံစားလို့တို့ကနော်ဆရာညချန်ဟောရမှာနည်းနည်းပြင်ဆင်အောင်လေသူကပြန်ပြောတယ်အမလီမင်းတို့ခွန်အားရဖို့လောက်ကတော့ငါကြိုက်တာကောက်ဟောလို့ရတယ်တဲ့နော်ဘာမှမဖြစ်ဘူးတဲ့မင်းတို့ခွန်အားရဖို့လောက်ကတော့ငါတအားပြင်ဆင်စရာမလိုဘူးတဲ့နော်ဘာလို့လဲသူကလုံနေကြဖြစ်သွားတဲ့အခါမှာတခါတင်ကြရင်လေကိုကျွမ်းကျင်လိမ္မာယာကဏ္ဍမှာငါတီးစရာမလိုတော့ပါငါလာလုံနေကြပဲငါလှုပ်ချလိုက်မဟုတ်ဘူးခုနကျွန်တော်တက်ခန်းတီးဒီကိုတော့မပါဘဲနဲ့ကိုတော့နဲ့ကြွားပြီးကျွန်တော်ဘာမှမတတ်နိုင်ဘူးကိုတော့အာမင်တစ်ဖက်ကလည်းဘာနဲ့ညီမြချင်းချားလို့ရလဲကိုတော့နဲ့တီးနေတဲ့ရွေ့ကြီးမားသောຢာတွေဇက်တိုက်တစ်ခုပြီးတစ်ခုဖခင်ကလှုပ်ခွင့်ပေးမှာဖြစ်တယ်ဟာလေလုယာလက်ခုပ်တီးလက်ဖခင်ကိုအားပါချီးမွမ်းကြရအောင်အာမင်ဟာလေလုယာဒါကြောင့် 24/7 24နာရီเนาะသင်အိတ်နေတဲ့အချိန်မှာပင်လင်းเนาะဆူတောင်းပြီးကိုတော့เนาะကျွန်တော်အမြဲဆူတောင်းတယ်ကိုတော့ညကောင်းမွန်စွာအိယာတော်ခွင့်နိုးပါတော်ခွင့်ဟာကျွန်တော်ရဲ့ခွန်အားကြောင့်မဟုတ်ဘူးကိုရောဘုရားရဲ့ကြီးစွာတော်ကြောင့်ဖြစ်ဟာငါအိတ်လိုက်မယ်ကွာပြောလို့မရဘူးငါအိတ်မယ်ဆိုပြီးအိတ်လို့မရတဲ့အချိန်လည်းရှိတာပဲဟာနိုးငါထမယ်ကွာထနိုင်ခြင်းမထနိုင်ခြင်းဘာမှမသေးချဘူးနိုးလာတဲ့ကံမှာကိုရောကြီးစွာတင်တယ်ကိုရောကြောင့်သာကျွန်တော်ဒီနေ့မနေ့ထနိုင်တာဖြစ်တယ်ဟာလေလုယာ24နာရီလုံးခရစ်တော် night တည်နေဖို့အဲ့ဒီစပစ်ခက်ကလေခဏလေးဖြုတ်လိုက်အော်မိုးရွာရင်ခဏလေးပြေးကတ်လိုက်လေတိုက်ရင်ခဏပြေးကတ်လိုက်အချိန်နေတဘာဝဟိုဟာယာတိဥဒ္ဓတွေကောင်းလို့ရှိရင်ပြန်ပြီးတော့ကွာလိုက်လုံနေလို့မရဘူးသူ့ရဲ့တီချင်းက 24/7 ဖြစ်တယ်အာမင်
အနာမှာရှိသဘောရအောင်ခရစ်တော်နဲ့တည်ခြင်းက24နာရီနော်လို့ပြောရအောင်ဟာလေလုယာသင်အရန်လုံနေချအနည်း20 30လောက်လုံနေချအလုံးမလို့ဒါတော့ငါခရစ်တော်မလို့လောက်ဘူးငါလုံကြည့်မယ်ဒါဆိုရင်တော့မြစ်တာနဲ့အကြံပေးခြင်းနဲ့အန်ဒီများတယ်သင်ပင်ပန်းလိမ့်မယ်သင်ညှစ်ထုတ်နေရမယ်သင်စ조사အားကိုအားထုတ်နေရမယ်သင်အားထုတ်ပြီးတော့မှမောပန်းပြီးတော့မှမရေရာမသေးချာတာတက်စာရင်သင်조사ပြီးတော့မှဆိုတီးတီးစရာမလို့ပြောတာမဟုတ်ဘူးသင်တီးမဲ့အရာကသင်ရဲ့စူးစမ်းမှုကြောင့်နေတာမဟုတ်တော့ဘဲနဲ့အဲ့ဒီအပင်ကောင်းတဲ့လောက်အဲ့ဒီအပင်ရဲ့เนาะအမျိုးအစားကောင်းတဲ့လောက်အကိုင်းခတ်မှာအသီးတွေပေါ်လာမှာဖြစ်တဲ့တွေ့ကျွန်တော်တို့ရဲ့တာဝန်ဟာသခင်နဲ့ချိတ်ဆက်ထားပြီးတော့မှမှန်သောသပစ်နယ်ပင်နဲ့ချိတ်ဆက်ထားတဲ့သပစ်ခက်ဖြစ်ဖို့သာအရေးကြီးတယ်လို့ကျွန်တော်ခွန်အားပေးခြင်းနဲ့ပြီးတဲ့အခါယောဟန်ခန်းကြီး15အငယ်ခွန်ကိုဆက်ပြီးတော့ကျွန်တော်ကြည့်ခြင်းနဲ့ဖတ်ကြည့်အောင်သင်တို့သည်ငါ၌တည်၍ငါစကားသည်သင်တို့၌တည်လင်သင်တို့သည်တောင်းကျင်သမျှကိုတောင်း၍ရကြလိမ့်မည်တဲ့ပို့ပို့ပြီးစိတ်ဝင်စားစရာကောင်းလားဆိုတော့ကျွန်တော်တို့ကစံစာဖတ်တဲ့အခါကျွန်တော်တို့ခွန်အားရတဲ့အပိုင်းရှိတယ်အဲ့ဒီပိုင်းကိုအသေးဆွဲပြီးတော့မှကျွန်တော်တို့ကနော်လုံးဝဖျားဖို့တော့ကျွန်တော်တို့က complain တက်ခံနင်းနီးနော်ကိုတော့ပြောထားတယ်လေဒီမှာတောင်းရင်ရမယ်ပြောတယ်ဘာလို့မရတာလဲဒါပေမဲ့အရှိကသို့မဟုတ်အနောက်ကဟာတွေကိုကျွန်တော်တို့ကစိတ်ဝင်စားဖို့လိုတယ်ဒါကြောင့်တင်တို့ဒီတောင်းကျင်သမျှကိုတောင်းရရကြလိမ့်မယ်မတိုင်ခင်လေးမှာတင်တို့ဒီကျွန်တော်တော့လဲဆိုစေခြင်းနဲ့တင်တို့ဒီငါ၌တည်၍ငါစကားဒီတင်တို့၌တည်လင်အာမင်တည်ခြင်းဆိုတာကအပြန်လန်တည်ဖို့လိုတယ်အာမင်အပြန်လန်တည်ဖို့လိုတယ်တင်တို့ကငါ၌တည်ပြီးတော့မှငါစကားကအဲ့ဒီနေရာမှာကိုဒီနေ့အရယူပြီးတော့မှပြန်သွားပါအာမင်နော်တီမယ်ဘာတီမှာလဲဟာတီကြမယ်ဟေး1 2 3နော်အဲ့လိုလုံးလို့ရတဲ့ကိစ္စမဟုတ်ဆိုတော့တီမယ်ဆိုတော့ဘာတီရလဲတင်တို့ဟာငါ၌တီမယ်ပြီးတဲ့အခါငါစကားသည်တင်တို့၌တီမယ်အာမင်တခါလေကျွန်တော်တို့ကတဝက်တစ်ပြက်ပဲတီတယ်တီတယ်ဆိုတော့ကတနည်းအားဖြင့်အားကိုးတာဆိုတော့လှုပ်ဖို့နည်းနည်းလေးလွယ်တယ်လို့ပြောရင်မှားမလားကျွန်တော်နဲ့အတူထောက်ခံမလားတော့မသိအဲတီတယ်ဆိုတော့ကျွန်တော်များသောအားဖြင့်ဟာကွက်ကိုမရတီနိုင်ဘူးဟေးတီမယ်ဟေးအဲယေရှုနဲ့ကျွန်တော်တို့တီးမယ်ကျွန်တော်တို့ဒုက္ခရောက်တဲ့အခါကျွန်တော်တို့မလုံနိုင်တာတွေသူ့ရဲ့ကျေးဇူးတော်အားဖြင့်သူ့ရဲ့ခွန်အားနဲ့ဟာဟုတ်တယ်ဒါပေမဲ့နောက်ထပ်တီးရမယ့်အရာကငါစကားသည်သင်တို့၌တီးလင်စဉ်းစားကြည့်ရအောင်အာဒံနဲ့ဧဝကြာရှုံးတာဘာကြောင့်ကြာရှုံးလဲရိုးရိုးလေးပဲဖခင်ပြောတဲ့စကားကသူတို့ထဲမှာမတီးတဲ့အတွက်သူတို့ပါသွားတာအာမင်နားလည်နိုင်ဖို့ဝိညာဉ်တော်မဆပါစေဟာလေလုယာအပြစ်တင်ခြင်းမဟုတ်ဘူးကျွန်တော်မဆရွေကြုံတက်ပါတယ်မနေ့ပြန်တွေ့စိုးရင်လည်းဘာလို့လဲမနေ့ပြန်တွေ့မစိုးရင်လည်းလို့ဖခင်မစိုးရင်လည်းလို့ဖခင်ပြောတဲ့စကားကကျွန်တော်တို့အထက်မှာယာကင်တုံးပြမတီနိုင်သေးလို့ကျွန်တော်မနေ့ပြန်တွေ့စိုးရင်နေတာဖြစ်မလားလို့ကျွန်တော်ကိုယ်တိုင်လည်းစိုးရင်တယ်တခါလေးဒါဆိုရင်ဘာကြောင့်စိုးရင်တာလဲမစိုးရင်နဲ့လို့ပြောတဲ့ဖခင်စကားကျွန်တော်တို့စီမှာတီတဲ့ယာကင်တုံးနည်းနည်းလေးနဲလို့ဖြစ်မယ်လို့ကျွန်တော်တယောက်တည်းအတွက်ကျွန်တော်ခံယူပါတယ်အာမင်မင်းတို့ကငိမ့်တဲ့ချင်းငါထားခဲ့တယ်မင်းတို့တို့ကငါပေးခဲ့တယ်လို့ပြောတယ်အဲ့ဒီစကားကျွန်တော်တို့ထဲမှာမတည်သေးတဲ့အတွက်သို့မဟုတ်ရာဂိုင်းနှုံးပြမတည်တဲ့အတွက်မငိမ့်မသက်ဖြစ်နေတာဖြစ်နိုင်တယ်ဒီနေ့အဲ့ဒီတည်ခြင်းအပြန်လန်တည်ခြင်းမှာကျွန်တော်တို့ကသခင်၌ကျွန်တော်တို့အသက်ရှင်မယ်ဆိုအရန်ပင်ပန်းလိမ့်မယ်ကျွန်တော်တို့သွားရမယ့်လမ်းပြမြေပုံကျွန်တော်တို့ထဲမှာတည်စေရမယ့်အရာကဟုတ်ပါဝင်းကျင်ကအချိန်တွေအမျိုးမျိုးစကားတွေเนาะအာကျွန်တော်တို့ကဟို extremely ပေါ့เนาะလုံးဝလူနဲ့တောင်မတူလောက်အောင်ကျွန်တော်တို့ကဟာတင်းနေနားထောင်စရာမလိုဘူးဟာဘာမှလောကရဲ့အားတွေမစအဲ့ဒါတွေကိုပြောတာမဟုတ်ပါဘူးတစ်ဖက်ဆုံးပြောတာမဟုတ်ဘဲနဲ့အဲ့ဒါတွေရဲ့အထက်မှာဖျားစကားကိုတီးစီပြီးတော့မှစာတန်ကဟေးမင်းတို့ဒီအေရီဥရင်းနဲ့အသီးတွေတစ်ခုမှမစားရဘူးဆိုဟာမဟုတ်ပါဘူးအလေကအပင်ကအသီးပဲမစားခိုင်းတာပါဟာအဲ့ဒါတကယ်တော့မင်းတို့ကိုလိန်တာမင်းတို့အဲ့ဒါစားလိုက်ရင်ကုန်ပွင့်သွားမယ်ညံနေပွင့်သွားပြီးတော့မှမင်းတို့ဖះနဲ့တူသွားမယ်ဖះပြောထားတဲ့ဇကားထက်နောက်ရောက်လာတဲ့ဇကားကတည်သွားတဲ့အခါမှာစားမိတဲ့အထိဖြစ်သွားတယ်အဲ့ဒီဇကားမတည်ဘူးမယုံဘူးဆိုရင်ဒါကိုပဲစားမလဲအရှိရဖះဇကားပဲတည်နေတယ်ဆိုရင်အကုန်လုံးဖယ်ဖြစ်မှာဒီနေ့တင့်တက်တာထဲမှာဘယ်ဇကားကိုတည်စေမလဲဘယ်အခြေအနေကိုတည်စေမလဲဖះပြောသောဂတိဇကားကိုတည်စေသောမိသားစုတက်တာဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာဟာလေလုယာအနာမရှိသူပြုံးပြုံးလေးနဲ့ပြောရအောင်ဖះစကားပဲငါတို့ထဲမှာတည်စေရအောင်လို့ပြောရအောင်ဟာလေလုယာအာမင်
ဟုတ်ပြီဒါဆိုရင်စိတ်ဝင်စားစရာကောင်းတဲ့เนาะကျွန်တော်အပါဝင်ကျွန်တော်အားလုံးစိတ်ဝင်စားတဲ့သင်တို့ဒီတောင်းကျင်သမျှကိုတောင်း၍ရကြလိမ့်မယ်။အာโอเคရှေ့ရတဲ့ကြောင်းပြီးွားပြီဆိုတော့ငါတို့တောင်းကျင်တောင်းမယ်ကွာ။ဖခင်ပေးရမယ်တာဝန်ပဲ။တကယ်တမ်းချိတ်ဆက်မှုကမှန်နေပြီးတော့မှတည်နေတယ်ဆိုရင်လေသင်တောင်းကျင်သမျှတောင်းတာတောင်မှဖခင်လိုတော်တိုင်းတောင်းတာဖြစ်သွားတာ။ဟာလေလုယာ။အာမင်။ထပ်ပြီးတော့ပြောခြင်းတယ်။သင်တောင်းကျင်သမျှတောင်းတယ်လို့ခေါင်းစဉ်အောက်မှာအဲတခါကျန်နေနေလေးကြောက်ဟိုလေဟာဟုတ်ကွာဟုတ်ပြီလားတောင်းကျင်သမျှတောင်းတယ်ဆိုတော့เนาะဘာတွေများတောင်းမလဲဒါပေမဲ့တီနေတာမှန်တဲ့အခါဖခင်ရဲ့စပြစ်နွယ်ပင်နဲ့မှန်ကဲဆိုချိတ်ဆက်တဲ့အခါမှာကျွန်တော်တို့တောင်းကျင်သမျှတောင်းတာတောင်မှသူ့အလိုတော်ကိုပဲတောင်းမိတာဖြစ်သွားတယ်ဟာလေလုယာဒါကြောင့်အကိုင်းခက်ကလေ तू တီးကျင်တဲ့အရာတွေရှောက်တီးလို့မရဘူးအဲ့ဒီအပင်စပြစ်နွယ်ပင်နဲ့ချိတ်ဆက်ထားတဲ့အဲ့ဒီအပင်ရဲ့ဟိုတဘောတရားအဲ့ဒီပင်ရဲ့ DNA အဲ့ဒီပင်ရဲ့အမျိုးအစားတိုင်းပဲအသီးတွေကတီးလာတာဖြစ်တယ်။ဒါကြောင့်သင်ဆုတောင်းတဲ့အခါမှာဖျား၌တီးပြီးတော့တောင်းတာနဲ့ဩမတီးပဲနဲ့ဩဒီယေရှုဘလို့နေလဲငါရှောက်ဆန်းလိုက်အောင်မယ်ကွာငါရှောက်တောင်းအောင်မယ်အဲ့လိုမျိုးမဟုတ်ပဲနဲ့သူ၌တီးတဲ့အခါမှာသူ့ရဲ့သဘောတော်နားလေလားသူ့ရဲ့တဘောတရားစိတ်သဘောကကျွန်တော်တို့အထက်မှာရှိတာချိတ်ဆက်ထားတဲ့ဂိုင်းကက်ဟာတသက်ပင်ကအပင်ကတသက်လုံးဝမဖြစ်နိုင်ဘူးအဲ့ဒီအပင်ရဲ့သဘောတရားအတိုင်းအဲ့ဒီအပင်ထဲမှာရှိတဲ့ဓာတ်တွေအားလုံးအကိုင်းခတ်မှာရှိနေတာဆိုတော့သင်ကိုယ်တိုင်ကျွန်တော်ကိုယ်တိုင်ဆုတောင်းတဲ့အခါမှာယေရှုခရစ်တော်ကဲ့သို့ကိုလိုတဲ့လိုချင်တဲ့ဆန္ဒကိုဖြစ်ချင်တာကိုလည်းပြောခွင့်ရှိတယ်လို့အဆုံးမှာကိုတော့အလိုတော်တိုင်းဖြစ်စေပါလို့ဆုတောင်းနိုင်သောအစင်တီဖခင်ကပို့ဆောင်သွားမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်သင်တောင်းခြင်းသမျှတောင်းတာပင်လင်ဖခင်အလိုတော်နဲ့အညီတောင်းတဲ့ဆုတွေဖြစ်လာဖို့ချိတ်ဆက်ထားတာမှန်ဖို့လိုသွားတယ်။အာမင်။ဟောကလေးတွေကအရွယ်ရောက်စဉ်းစားလာတဲ့အခါမှာသူတို့အတွေ့အကြုံတက်တဲ့အခါမှာသူတို့ရဲ့ဘဝမှာလိုအပ်တဲ့အရာတကယ်တောင်းတဲ့နာကိုပဲတောင်းတက်သွားသလိုဒါအနည်းဆက်ဆုံးဥပမာပေးတာဖြစ်တယ်ကျွန်တော်လည်းဖခင်ရဲ့သားသမီးတွေဖြစ်တဲ့အခါမှာဖခင်ရဲ့အလိုတော်ကိုသိလာတယ်ဖခင်မကြိုက်ဘူးဆိုတာသိတဲ့အခါမှာဆူတောင်းစရာကိုမလိုတော့အောင်တခါတည်းဟိုပယ်ရမယ့် list ထဲမှာထည့်မယ့်အရာတချို့ရှိကိုရှိတယ်တချို့တွေကအဲ့ဒါကိုနားမလဲတဲ့အခါမှာဖះမချိုက်ဘူးတည်တယ်နော်အဆူတောင်းပေးပါဟောအဲ့ဖះလိုတော့မဟုတ်ဘူးနော်ဖះတော့ကိုတော့တော့မှပြောထားပြီးသားနော်ဖះကြိုက်တဲ့အရာလားမကြိုက်တဲ့အရာလားဖះနှစ်သက်တဲ့အရာလားမနှစ်သက်တဲ့အရာလားဆိုတာကျွန်တော်တို့သိပြီးသားဒါပေမဲ့ဆက်တောင်းခြင်းနေတော့မယ်ဟာဒီလိုတောင်းမယ်အဲ့လိုတောင်းခြင်းသမီးကအရာကိုတောင်းပြီးရတာမျိုးကိုပြောတာမဟုတ်ဘူးလို့ကျွန်တော်ကတော့ခံယူတယ်အဲ့လိုမျိုးချိတ်ဆက်မှုမှန်တဲ့အခါမှာသင်တောင်းခြင်းတာတွေရှောက်ပြီးတော့မှကလေးလိုတောင်းတာမဟုတ်တော့ဘဲနဲ့ဖះအလိုတော်ပြည့်စုံစေမယ့်ဆုကိုတောင်းမိတော်သူဖြစ်သွားတယ်။ဟာလေလုယာ။ဆုတောင်းတဲ့အခါမှာဖះအလိုတော်ပြည့်စုံစေဖို့ဆုတောင်းမိတော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အာမင်အာမင်။ဒါကြောင့်ယေရှုခရစ်တော်ကဂေသရှိမဥယျာဉ်မှာနာကျင်စွာဆုတောင်းတာကိုတော်အလိုတော်အတိုင်းဖြစ်စေပါ။ကိုတော်အလိုတော်အတိုင်းဖြစ်စေပါ။အဆုံးမှာ तू ဖြစ်ခြင်းနဲ့လူရဲ့သွေးသားဆန္ဒနဲ့မတောင်းဘူး။ကိုတော်အလိုတော်အတိုင်းဖြစ်စေပါဆိုတဲ့ဆုကိုတောင်းတယ်။ဒါကြောင့်ဒီနေ့သင်ရဲ့အသက်တာမှာဖခင်အလိုတော်နဲ့ညီတောင်းသမျှကတော့မရစရာအကြောင်းမရှိဘူး။ဖခင်အလိုတော်မဟုတ်ဘူးဆိုတော့တည့်ရဲ့နဲ့သင်ဆွတ်တောင်းနေတာမျိုးအဲ့ဒါကပင်ပန်းပါတယ်။ဒီနေ့ကစပြီးတော့ဖခင်အလိုတော်နဲ့အညီတောင်းကျင်သမျှကိုတောင်းပြီးတော့မှဖခင်ဘုန်းတော်အလိုတော်ပြည့်စုံဖို့ရန်အတွက်တောင်းသမျှစုကိုရတော်သူများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။နောက်ထပ်ပြီးကြည့်ရအောင်။ယောဟန်ခန်းကြီး15အငယ်8ကိုဆက်ကြည့်ရအောင်။ဖတ်ရအောင်တင်းနဲ့သုံးတင်တို့ဒီများစွာသောအသီးကိုသီးသောအဖြစ်ငါခမည်းတော်သည်ဘုံထင်ရှားတော်မူ၍တင်တို့ဒီလည်းငါဤတပည့်မှန်ကြလိမ့်မည်တဲ့အာမင်ဆိုတော့များစွာသောအသီးကိုသီးသောအဖြစ်တဲ့လိုက်ပြီးဆိုကြည့်အောင်များစွာသောအသီးတင်ဟာသီးရဲ့အခါမှာအိုးတစ်သက်လုံးနေမှတစ်ခါလောက်ပဲသီးတဲ့အကိုင်းခတ်မျိုးဖရားကမဖြစ်စေချင်များစွာသောအသီးကိုသီးသောအားဖြင့်ခမည်းတော်ရဲ့ဘုန်းတော်ထင်ရှားမယ်တဲ့။တနည်းအားဖြင့်သင်အသက်တာတွေကနေအသီးမသီးဘူးဆိုရင်တော့ညီမချင်းချားလိုက်ရင်ဘုန်းတော်မထင်ရှားဘူးလို့အာမနာတန်ပြောရမလို့ဖြစ်သွားတယ်။ဆိုသင်နဲ့ကျွန်တော်အကိုင်းခတ်မှန်နေဆိုရင်ချိတ်ဆက်မှုမှန်နေဆိုရင်ကျွန်တော်တို့ဒီအသီးသီးတာတောင်မှများစွာသီးမယ်။များစွာသီးရမယ်။နည်းနည်းလေးသိရမယ့်သူတွေမဟုတ်အနားမှာရှိပြောရအောင်ငါတို့ကနည်းနည်းလေးပဲသိရမယ့်သူတွေမဟုတ်ဘူးနော်လို့ပြောရအောင်
အများကြီးသိရမယ့်သူတွေဖြစ်တယ်လို့ထပ်ပြောပါဦးအာမင်အပင်မျိုးစားလိုက်သူကတစ်နှစ်ကိုတစ်ချိန်တီးတဲ့အပင်ရှိမယ်နှစ်ချိန်တီးတဲ့အပင်ရှိမယ်သုံးချိန်တီးတဲ့အပင်ရှိမယ်အဲသို့မဟုတ်လေးငါးနှစ်မှတစ်ခါရှာရှာပါပါတီးတဲ့အသီးမျိုးလည်းရှိလိမ့်မယ်ပြောချင်တာကတစ်ဖက်ပိတ်မဟုတ်ပါဘူးဩအမြဲတမ်းတီးမယ်ဆိုတဲ့အခါမှာသူ့ရဲ့အပင်ရဲ့တဘာဝလိုက်သူ့ရဲ့တီးရမယ့်အချိန်ရောက်တိုင်းတီးဖို့ဖြစ်အသင့်ဟိုတီးရမယ်ဆိုတော့အာမနဲ့ညနေနမိတ်လက္ခဏာမြင်ရပြီးတော့မဟာတောက်ချောက်အဲ့ဒါမှပဲမှန်တယ်အဲ့လိုမျိုးပြောတာမဟုတ်ဘူးတင့်ကိုဖျားကဘယ်အချိန်မှတီးရမလဲဆိုတော့အခိုင်ကျွန်တော်တို့အခိုင်ကပ်ဖြစ်တဲ့အခါမှာကျွန်တော်တို့တာဝန်မဟုတ်တော့ဘူးအဲ့ဒါတကယ်တော့လေချိန်ဆမှုလေးပဲ click ဆိုမှန်လိုက်လို့ရှိရင်ဖခင်ကအဲ့ဒီအပင်ရဲ့တဘာဝကယေရှုရဲ့တဘာဝအတိုင်းဖခင်ဖြစ်စေခြင်းတဲ့အတိုင်းကျွန်တော်တို့ထဲကနေတီးရမယ့်အချိန်မှာသူ့အတူအလိုလိုတီးနေမှာဖြစ်တယ် hallelujah များစွာတီးမှလဲဖခင်ရဲ့ယေရှုခရစ်တော်ရဲ့เนาะတကိုးတော်ကြောင့်ယေရှုခရစ်တော်ရဲ့ကျေးဇူးတော်အားဖြင့်သူ့ကြောင့်သာကျွန်တော်တို့ကများစွာတီးရမယ့်သူတွေဖြစ်တယ်တကယ်လို့မတီးဘူးဆိုရင်တော့ဒါကစဉ်းစားစရာရှိတယ်တဲ့ပြီးတော့တင်းတို့ဒီလဲငါဤတပည့်မှန်ကြလိမ့်မယ်အတီးတီးမှပဲတပည့်မှန်ကြမယ်လို့အပြက်ကိုပြောတာဖြစ်တယ်အနာမရှိသေးပြုံးပြုံးလေးနဲ့ပြောရအောင်เนาะအပြစ်တင်တယ်လို့ပြောမိရင်တော့ကြာစိတ်ဆိုးသွားအောင်မယ်เนาะဆိုတော့เนาะအတီးတီးမှခရစ်တော်ရဲ့တပည့်မှန်တယ်လို့ပြောရအောင်အနာမရှိသေးသူရောအာမင်ဆိုတော့တင်းကိုကျွန်တော်မမေးပါဘူးတင်မင်းသားသူကိုမမေးခိုင်းပါဘူးကျွန်တော်မှစပြီးကိုကိုကိုပြန်မေးဖို့ပဲငါခရစ်တော်ရဲ့တပည့်မှန်ရဲ့လားမှန်တယ်ဆိုရင်တော့အတီးတီးကိုတီးရအတီးမတီးဘူးဆိုရင်တော့ပြန်စဉ်းစားကြရလိုပါတယ်ခုနပြောသလိုအတီးတီးဆိုတဲ့အခါမှာနေ့တိုင်းထူးဆန်းနေလုံနေဖို့ဒါကိုနံပါတ်1ပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့အသက်တာထဲမှာခရစ်တော်ရဲ့သဘောတရားတွေခရစ်တော်ရဲ့တီးစေတဲ့အရာတွေခရစ်တော်ရဲ့အလိုတော်တွေကျွန်တော်တို့ထဲကနေတီးနေဖို့အဲ့ဒီအရာကျွန်တော်အကိုင်းကပ်ဖြစ်တဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာမမြင်ရဘူးဆိုရင်တော့ဒါကချိတ်ဆက်မှုလွဲတခါလေးကျရင်လေကျွန်တော်တို့ကဥမာအိမ်မှာ Wi-Fi ဆိုတော့ချိတ်ထားရတယ်ဆိုရင်ကျွန်တော်တို့တော့ရောက်တာနဲ့အော်တိုချိတ်သွားတာပဲလေဆိုတော့အားရမယ်ပဲထင်တယ်သုံးတယ်မရအောင်မရအောင်မတက်လာဘူး YouTube တွေချိဖို့လုပ်တယ်မတက်လာဘူးဆိုရင်ချိတ်ထားသလိုတော့ဒီမှာ router ကတော့ပြရတယ်ဒါပေမဲ့အလုံးမလုံးပြန်ဆက်ရတယ်ဘာလို့ပြန်ဆက်ရလဲ connection ကိုပြန်ဆက်ရချိတ်ဆက်မှုရှိတော့ရှိနေတယ် router လည်းဟိုမှာရှိနေတယ်ကိုယ်လည်းဒီမှာရှိနေတယ်ကိုယ့်ရဲ့ device ကိုယ့်ရဲ့ iPad တွေလည်းဒီမှာရှိနေတယ်ဒါပေမဲ့ချိတ်ဆက်မှုမရှိအလုံးမလုံးတနည်းအားဖြင့်ဆက်ပြီးတော့မှတော့ဘာမှမထွက်လာတော့ဘူးလေဒီထဲကနေအဲ့ဒီခါမှာကျွန်တော်ဘာကိုကြည့်ရလဲ connection ကိုကျွန်တော်ပြန်ပြီးတော့ကြည့်ရတယ် connection မှန်နေသေးသေးတော့ကျွန်တော်ကြည့်ချင်တာကြည့်လို့ရတယ်ကျွန်တော်လှုပ်ချင်တဲ့အလုပ်တွေလှုပ်လို့ရတယ်ကျွန်တော်အသုံးပြုလို့ရတယ်ဒီအသင့်တက်တာထဲမှာအသုံးပြုလို့ရခြင်းဟာကျွန်တော်ခွန်အားကြောင့်မဟုတ်ဘဲနဲ့ချိတ်ဆက်ခြင်းမှန်ပြီးတော့မှအဲ့ဒီเนาะinternet လိုမျိုးဆို router ကနေ wifi ကနေလွတ်လိုက်တဲ့ယေရှုခရစ်တော်နဲ့ချိတ်ဆက်ခြင်းအားဖြင့်ကျွန်တော်တို့ရဲ့အသက်တာတွေကနေပြီးတော့မှလှပသောအရာတွေစီးထွက်လာသလိုပဲတကယ်လို့သင်သက်တာတွေမှာတီးရမယ့်အသီးတွေမတီးသလိုခံစားရတယ်ဆိုရင်ဒီနေ့ပြန်ပြီးတော့မှ connection ပြန်ပြီးတော့စဉ်းစားကြရအောင်စပီးခက်လေးကလှတော့လှနေတယ်ဒါပေမဲ့သူ့ဟာသူတနေရာမှာတီးတဲ့အခက်လေးတစ်ခွက်ကလှနေရင်အသီးတီးနိုင်ဖို့ဘလို့မှမဖြစ်နိုင်တော့လောလောဆယ်လာပါအဝေးစာနေလိမ့်မယ်ဒါပေမဲ့တရက်လားနှစ်ရက်လားသုံးရက်လားကြာညှိုးပြီးတော့မှတခါတည်းလွတ်ပြရမယ့်အကိုင်းခက်ဖြစ်သွားလိမ့်မယ်ဒီနေ့တင့်ကိုဘုရားကလွတ်ပြရမယ့်အကိုင်းခက်တဲ့မှာမပါစေခြင်းဘူးအသီးသီးသောအကိုင်းခက်ပဲဖြစ်စေခြင်းနဲ့ဟာလေလုယာဟာလေလုယာအနာမရှိလို့ပြောရအောင်ဘုရားကလွတ်ပြရမယ့်အကိုင်းခက်မဖြစ်စေခြင်းဘူးနော်လို့ပြောရအောင်အနာမရှိတဲ့သူကိုအသီးသီးသောအကိုင်းခက်ပဲဖြစ်စေခြင်းနဲ့လို့ပြောရအောင်အနာမရှိတဲ့သူကိုအာမင်ဆိုတော့နောက်ထပ်ကျမ်းပိုက်တစ်ခုရှင်မာသဲအခန်းကြီး7အငယ်33ရှင်မာသဲအခန်းကြီး7အငယ်33ဒီကဖတ်ရအောင်1နဲ့3အသီးအားဖြင့်အပင်ဤသဘောထင်ရှားသည်ဖြစ်၍အသီးကောင်းလင်အပင်ကောင်းသည်ဟုဆိုကြလော့အသီးမကောင်းလင်အပင်မကောင်းဟုဆိုကြလော့တဲ့ဆိုတော့ကျွန်တော်ဒီကျမ်းပိုက်လေးကိုဖတ်ရင်းဖတ်ရင်းနဲ့ဟိုကလေးတွေးလို့ပဲတော့သတ်မှတ်လို့လည်းရပါတယ်ဆိုတော့ကျွန်တော်ချက်ပြီးတော့ညီမချင်းခြားကြည့်တာပေါ့လေဆိုတော့အတီးအပင်အပင်ရဲ့တဘောကိုထင်ရှားတယ်အတီးကောင်းလင်အပင်ကောင်းသည်ဟုဆိုကြအတီးမကောင်းလင်အပင်မကောင်းဟုဆိုကြလောတဲ့ဆိုတော့ကျွန်တော်တို့တွေနော်အတီးမကောင်းဘူးဆိုရင်တော့ယေရှုတော်နာမည်ပြတ်မဲ့တဘောမှာရှိတယ်နော်ကျွန်တော်တို့မှာတာဝန်ဘယ်လောက်ကြီးလဲဆိုတော့အနာမှာရှိပြောရအောင်ငါတို့မှာတာဝန်ရှိတယ်နော်လို့ပြောရအောင်အာမင်အကိုင်းခက်မှာအကိုင်းခက်ရဲ့တာဝန်တော့ရှိတယ်ချိတ်ဆက်ချင်းမှန်ဖို့လိုတယ်အသီးသီးဖို့လိုတယ်
်ချိန်ဆက်ခြင်းမှန်တဲ့အခါအတိတွေမှန်လာမယ်အတိတွေကောင်းလာမယ်တင့်တတ်တာကိုကြည့်ပြီးတော့လူတွေကတင့်ကိုမြင်တယ်လို့ယေရှုခရစ်တော်ကိုလက်ညှိုးထိုးစရာလည်းဖြစ်သွားနိုင်တယ်အာမင်တင့်ရဲ့နှုတ်ကနေထွက်လာတဲ့အသီးတွေကဟာယေရှုခရစ်တော်ယုံကြည်တယ်ဆိုတဲ့သူတွေကဒီလူတွေဒီလိုလူတွေလားအတင်းရဲ့လှုပ်ဆောင်မှုကြည့်ပြီးတော့မှဟာကြည်စမ်းနော်ဒန်ယေလရှရမေရှက်အဘိနေဒဂေါတို့သူတို့လိုက်ပြီးတော့မှအေးယေရှုခရစ်တော်ယုံကြည်ကြနော်ယေရှုခရစ်တော်ယုံကြည်ကြလိုက်ဟောနေတာမဟုတ်ဘူးသူတို့နေ့စဉ်အသက်တာမှာ lifestyle အနေနဲ့သူတို့ကအသီးတွေသီးတာဖခင်ကိုယွေးချဲခြင်းအသီးတွေသီးတာ hallelujah အဲ့ဒီသီးတွေမြင်တဲ့အခါမှာဟာသူတို့ကိုယ်ကိုယ်နဲ့ဖခင်ကကောင်းလိုက်တာမင်းတို့တွေငါလက်အောက်မှာရှိတဲ့နိုင်ငံမှာရှိတဲ့သူတွေအားလုံးသူတို့ကိုယ်ကိုယ်နဲ့ဖခင်ကလွယ်ပြီးတခြားဖခင်ကိုမကိုယ်ကိုယ်ရဘူးဆိုတော့လှပတဲ့အသီးတွေသီးလာတယ်အာမင်ဒီနေ့သင်ကိုကြည့်ပြီးတော့မှယေရှုခရစ်တော်ဘုန်းထင်ရှားဖို့ဘုရားရှင်ကောင်းကြီးပေးပါစေ။ဟာလေလုယာ။သင်တတ်တာတွေမှာတီးတဲ့အသီးတွေအပြင်အပင်ကောင်းလိုက်တာလို့လူတွေကချီးကျူးခြင်းခံရဖို့အာမင်။နော်ယေရှုနာမမပြတ်ဖို့ကျွန်တော်တို့မှလည်းတာဝန်ရှိတယ်နော်။အာမင်။နော်ယီစီယာလိုဖြစ်ပေမဲ့နော်ဟာတာလိုဖြစ်ပေမဲ့ကလေးတွေးလိုဖြစ်ပေမဲ့ညီမြချင်းချကြည့်လိုက်ရင်ကျွန်တော်တို့ကိုအဲ့လိုပြောနေတာနဲ့အတူတူပဲ။ကျွန်တော်တို့ကယေရှုခရစ်တော်ရဲ့ ambassador တွေဖြစ်တယ်။တန်တမန်တွေဖြစ်တယ်။အဲ့ဒီ ambassador တွေကကွန်ပစ္စည်းတစ်ခုကိုเนาะတာဝန်ယူရတဲ့ ambassador တယောက်ကအဲ့ဒီပစ္စည်းကိုတကယ်အသုံးပြုပြီးတော့မှအဲ့ဒီအသုံးပြုခြင်းရဲ့ကောင်းကျိုးတွေကိုသူတို့ကလူတွေသိအောင်ဖြန့်ဝေရတာဖြစ်တယ်ဒီနေ့ကျွန်တော်တို့လည်းယေရှုခရစ်တော်အရန်ကောင်းတယ်ကျွန်တော်တို့အတွက်အသေးခံတယ်ကျွန်တော်တို့အတွက်ကျေးဇူးတော်အားဖြင့်ကယ်တင်တယ်ဆိုတဲ့ထိုတရားထိုယေရှုခရစ်တော်ကိုကျွန်တော်တို့ရပြီးတဲ့အခါမှာကျွန်တော်တို့ကထိုယေရှုခရစ်တော်ရဲ့တန်တမန်အဖြစ်ပြန်ပြီးတော့မှထင်ရှားဖို့ရန်ဒါကြောင့်တင့်ရဲ့ပြောဆိုခြင်းကြင်ကြံပြုမူခြင်းအရာအလုံးကအပင်ဒီဟူသောယေရှုခရစ်တော်ကောင်းမြတ်ကြောင်းကိုမြင်ရဖို့ရန်အတွက်အသုံးပြုခြင်းခံရတဲ့အကိုင်းခံများဖြစ်ဖို့ဖျားရှင်ကောင်းကြီးပေးပါစေလက်ခုပ်တီးလက်ထုပ်ပြားကိုချီးမွမ်းကြရအောင်အာမင်နောက်ဆုံးစံစာတစ်ခုဖတ်ရအောင်ဒါကတော့ဂလာတိခန်းကြီး5အငယ်22နဲ့23ဖြစ်ပါတယ်ဖတ်ရအောင်တင့်တဲ့သုံးဝိညာဉ်ပကတိအကျိုးမူကားချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေတည်းထို့သောသောအချင်းကိုအဘယ်တရားများမမြတ်တာဟုတ်ပြီဒါကနော်ကျွန်တော်တို့အမြဲတမ်းအားလုံးသိတဲ့ဝိညာဉ်အသီးတွေဖြစ်ကျွန်တော်ချစ်ရတဲ့ညီကိုတယောက်ကရိုးလေရိုးသားတဲ့အခါမှာဒီကျမ်းပိုက်တော့တခါကျွန်တော်ဝင်ငါတဲ့အခါမှာဟာဆရာကြီးကျွန်တော်ကနှလုံးသုံးလုံးပဲတီးတာဗျာတဲ့ကျွန်တော်ကိုယ့်ကိုပြန်စဉ်းစားလိုက်တော့နော်အတီးတွေကတော်တော်မစုံဘူးဖြစ်နေတယ်တဲ့နှလုံးလောက်ပဲတီးတယ်တဲ့အယိုးသားဆိုတာပြောတာပေါ့လေနေ့မတီးသေးရင်လဲစိတ်မပြတ်ပါနဲ့ချိတ်ဆက်မှုသာမှန်လိုက်ပါတစ်ချိန်မှတီးကိုတီးလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာလောလောဆယ်မတီးသေးရင်လဲစိတ်မပြတ်နဲ့ connection ကိုသာကြည့်ချိတ်ဆက်မှုကိုသာကြည့်ချိတ်ဆက်မှုမှန်ရင်တော့စိတ်ချလက်ချသာနေတင့်တဲ့ကအတီးတွေတစ်ချိန်မှတီးကိုတီးလာမယ်Hallelujah ကျွန်တော်တို့စိတ်ပူရမှာကျွန်တော်တို့စိုးရင်ရမှာကချိတ်ဆက်မှုမရှိတော့တဲ့အသက်တာဖြစ်သွားတယ်ဆိုရင်တော့သင်ဘလောက်ပဲလောလောဆယ်အောင်မြင်နေပါစေသင်ဘလောက်ပဲเนาะလင်းကနေလက်ကနေဖြစ်နေပါစေအသီးသီးဖို့ရန်အတွက်မျှော်လင့်ချက်မရှိတော့ဘူးဒါကြောင့်เนาะကျွန်တော်တို့အသီးတွေဖျားသီးစေခြင်းနဲ့အသီးတွေအများကြီးရှိလိမ့်မယ်အဲ့ဒီထဲမှာဒီမှာเนาะကျွန်တော်တို့ချစ်ချင်းအသီးသီးဖို့ရန်အတွက်ကျွန်တော်ဖြစ်နိုင်ဘူးအကိုင်းခတ်ဖြစ်တဲ့ကျွန်တော်တို့ကသီးသန့်အကွက်ကိုစူးစမ်းပြီးမသီးနိုင်ဘူးဝမ်းမြောက်ခြင်းပူဆိုးတယ်တခါလေကျွန်တော်မျက်နှာပြုံးနေလို့ဝမ်းမြောက်တယ်လို့သတ်မှတ်လို့လုံးဝမရဘူးနော်ကျွန်တော်လည်းအသက်အရွယ်တစ်ခုရလာတဲ့အခါမှာကျွန်တော်ကြုံတွေ့ရတဲ့ပတ်ဝန်းကျင်မှာကျွန်တော်ပေါင်းတဲ့ငွေချင်းတွေဆိုရင်ငွေငွေနဲ့ကျွန်တော်စိတ်ဝင်စားတဲ့အရာကျွန်တော်အများအားပြောသလိုပေါ့နော်ကျွန်တော်ကအဲ့ဒီ research လေးတွေနော်ဘယ်သူကဘယ်လိုအဲ့ဒါလေးတွေကျွန်တော်နည်းနည်းစိတ်ဝင်စားတဲ့အခါမှာကြောက်မှတစ်ချက်အိမ်လုံးဟာတာပြောပြီးတော့မှအာနှုတ်တယ်ကျွန်တော်ငွေချင်းတွေရှိတယ်ဒါပေမဲ့အဲ့ဒါရဲ့တခြားတစ်ဖက်မှာသူ့မိသားစုကြောင့်ကျွန်တော်တီးတဲ့အခါမှာ तू ကတကယ်တော့အိုးတွင်ထဲမှာလေနေတိုင်းစိတ်ပြက်ပြီးတော့မှမိဘဆုံးပြက်ခဲ့ပြီးတော့မှတော့ပျော်စရာမကောင်းတော့တဲ့အဲလုံးဝကိုမျောလင်းချက်မဲ့ပြီးတော့မှစိတ်ပြက်တဲ့ဘဝလူတွေမသိတဲ့အချိန်မှာငိုကြွေးရတဲ့ကျွန်တော်တငယ်ချင်းတွေမြောက်များစွာကျွန်တော်တွေ့တယ်ဆိုတော့မျက်နာကြည့်တဲ့အခါမှာဟာပျော်သလိုဖြစ်နေတယ်ဒါပေမဲ့ဒီထဲမှာလုံးဝမဝမ်းမြောက်ဝမ်းမြောက်ခြင်းကဘသူအားဖြင့်ပဲစစ်မှန်တဲ့ဝမ်းမြောက်ခြင်းเนาะဒီခေတ်မှာเนาะအနည်းဆက်ဆုံးပြောရရင်ဟို Facebook ပေါ့ Facebook မှာပျော်ပျော်လေးနဲ့ဓာတ်ပုံတင်တိုင်း तू ပျော်နေတယ်လို့
တရသေးလက်တွက်လို့မရအဲ့ဒါရဲ့နောက်ကွယ်မှာစစ်မှန်တော်ဝမ်းမြောက်ခြင်းစစ်မှန်တော်ဝမ်းမြောက်ခြင်းဆိုတာကလေအေးဟာလုံနေတာတပတ်တစ်မဟုတ်ပြန်အတွင်းထဲမှာဝမ်းမြောက်ပြီးတော့မှငြိမ်သက်နေတာအဲ့ဒီဝမ်းမြောက်ခြင်းအစစ်မှန်ဝမ်းမြောက်ခြင်းအတီးကဘသူအဖြစ်ပဲလဲဆိုတော့ပင်စီဖြစ်တဲ့သပိညွယ်ပင်မှန်သောသပိညွယ်ပင်ဖြစ်တဲ့ယေရှုခရစ်တော်အဖြစ်သာသင်စစ်မှန်တဲ့ဝမ်းမြောက်ခြင်းရရှိမှာဖြစ်တယ်ဟာလေလုယာဝမ်းမြောက်ခြင်းအတုနဲ့တော့ဒီကနေမပြောင်းသွားနဲ့စစ်မှန်သောဝမ်းမြောက်ခြင်းအတီးတီးပြီးတော့ဒီကနေပြောင်းသွားပါဟာလေလုယာလက်ခုပ်တီးလက်ပြားကိုချီးမွှားရအောင်အာမင်ပြေကမှာငြိမ်သက်ခြင်းဟာပူပူဆိုးလာတဲ့ငြိမ်သက်ခြင်းဟောငါငြိမ်သက်အောင်ကြိုးစားမယ်ငါငြိမ်သက်အောင်ကြိုးစားမယ်ပူကြောက်လာတယ်ဟာငါမငါအိမ်တော်ဦးစီးဆိုတော့ငါစပြီးတော့တုံလို့လို့မရငါငြိမ်သက်အောင်လုံးမယ်လုံးနေရင်းနဲ့ပူပူကြောက်လာတယ်ပူပူဆိုးရင်လာတယ်ပူပူပြီးထိတ်လန့်လာတယ်အဲ့ဒီအတီးကလည်းအကိုင်းခတ်ဖြစ်တဲ့ကျွန်တော်တို့ကိုယ့်ကိုကြိုးစားပြီးမသိနိုင်ပါဘူးအဲ့ဒီငြိမ်သက်ခြင်းကယေရှုခရစ်တော်အားဖြင့်ပဲကျွန်တော်တို့အဲ့ဒီအတီးကိုသိနိုင်တယ်Hallelujah. မိအိမ်ထဲမှာအေးအေးလမ်းလျှောက်နိုင်တာအကိုင်းခတ်ဖြစ်တဲ့ရှာရက်မီရှက်ဘီနီကောကြောင့်မဟုတ်တာသူတို့နဲ့အတူရှိနေတဲ့ယေရှုခရစ်တော်အဖင်ဖြစ်တယ်မိအိမ်ထဲမှာပင်လေအေးအေးလျှောက်တယ်ချင်းသေးတွင်းထဲမှာပင်လေအေးအေးလျှောက်တယ်ဘာလို့လဲဒန်ယေလကချင်းသေးတွင်းထဲကြမဲ့ချိန်မှာအပြေးလွှားဆူတောင်းတာမဟုတ်ဘူး तू အမြဲတမ်းချိတ်ဆက်ထားတာလေချိတ်ဆက်တာမှန်တဲ့ခါမှာငြိမ်သက်ခြင်းအသီးကလေနေရောညရောအချိန်မရွေးသီးနိုင်တယ် Hallelujah. ကုံစင်းတော့ဘလောက်တက်ပါစေငြိမ်သက်ခြင်းအသီးကသီးနေစေပဲအချင်းဒီဘလို့ပြောင်းပါစေညီတချင်းတိကတည်နေစေပဲလက်ခုပ်တီးလေအာဘဖျားကိုချီးမွမ်းကြရအောင်။ Oh hallelujah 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 ။ဒါကြောင့်ကျွန်တော်တို့တက်တာမှာစ조사ပြီးမသိပါနဲ့မိတ်ဆွေ။စ조사ပြီးတော့မှမယုံကံပါနဲ့ဒီနေ့ချိတ်တာချိတ်ဆက်ထားလိုက်ပါ။ဒါဆိုရင်သင်ဖန်တီးလို့မရတဲ့သင်လှုပ်ယူလို့မရတဲ့ညီ။ဒါကြောင့်ယေရှုခရစ်တော်မင်းတို့ကိုညီတချင်းကထားခဲ့ပြီ။အဲ့ဒီညီတချင်းကလောကပေးတဲ့ညီတချင်းမဟုတ်ဘူး။ငါပေးတဲ့ညီတချင်းလောကကိုအောင်နိုင်သောညီတဲ့ချင်းတနည်းအားဖြင့်ညီတဲ့ချင်းဆိုတာကဘာလဲအောင်မြင်နိုင်ခြင်းကိုပြောတာဥပမာဂျိုဒန်လေးပေါ်လမ်းလျှောက်တဲ့သူကညီတဲ့သက်လျှောက်နိုင်တယ်ဆိုတာအဲ့ဒီဂျိုဒန်လမ်းလျှောက်တာကိုသူကနိုင်နေတဲ့အတွက်ညီညီတဲ့သက်နဲ့လျှောက်နိုင်တာဖြစ်တယ်မနဲ့ပြန်မှာသင်ညီတဲ့စာသွားနိုင်ဖို့ရန်အတွက်မနဲ့ပြန်ကိုအောင်နိုင်သောသူဖြစ်ဖို့လိုတယ်ထိုကဲ့သို့အောင်မြင်နိုင်ဖို့ရန်အတွက်ယေရှုခရစ်တော်နဲ့ချိတ်ဆက်ထားဖို့လိုတယ်ဟာလေလုယာမဟုတ်ရင်တော့သင်မညီတဲ့ဖြစ်နေမယ်နောက်တစ်ခုစိတ်ရှည်ခြင်းကျေးဇူးပြုခြင်းတော့ကျွန်တော်တို့ပြောရင်ဒါအကြောင်းအဖြစ်တဲ့ကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမကုံချုပ်တီးခြင်းအရာအားလုံးကထိဆက်ခြင်းမှန်သွားတဲ့အကိုင်းခတ်ဖြစ်မှပဲဒီအသီးတွေကိုကျွန်တော်တို့သိနိုင်မှာဖြစ်ကျေးဇူးပြုနိုင်ခြင်းတွေဒီလိုအချိန်မှာဘယ်လိုကျွန်တော်လုပ်နိုင်မလဲကောင်းမြတ်ခြင်းတွေနော်သူကောင်းမှကိုကောင်းမယ်ဆိုတဲ့ခေတ်ကြီးထဲမှာကျွန်တော်တို့ထဲကနေကောင်းမြတ်ခြင်းတွေသိနိုင်ဖို့တစ္ဆာဆောင်ခြင်းတစ္ဆာတွေမဲ့နေတဲ့အချိန်မှာခေတ်ကာလမှာတစ္ဆာဆောင်ခြင်းကြမ်းတမ်းခတ်တံနေတဲ့နောက်ဆုံးသောကာလမှာနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းလို့ပြောတဲ့အခါမှာเนาะကျွန်တော်တို့အာတစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်ရဲ့ဘဝအတ္တအတွက်တကယ်အနစ်ချုပ်ကျွန်တော်ရဲ့စန္ဒတွေထက်ကိုရောဖရားကိုကျွန်တော်ဦးစားပေးခြင်းကာမဂုဏ်ချုပ်တီးခြင်းဖြစ်တယ်အဲ့ဓာတွေကကျွန်တော်လဲကိုယ့်ကိုမသိနိုင်ဘူးဒီမှာရှိတဲ့သူလဲကိုယ့်ကိုမသိနိုင်ဘူးပင်စီဖြစ်တဲ့မှန်သောသဖြင့်နွယ်ပင်ဖြစ်တဲ့ယေရှုခရစ်တော်နဲ့ချိတ်ဆက်ခြင်းအားဖြင့်ကျွန်တော်တို့အသီးတွေများစွာတည်မှာဖြစ်တယ်။ hallelujah hallelujah ဒီနေ့အစပြီးတော့မှသင်ရဲ့အသက်တာမှာနံပါတ်၁စဉ်းစားရမှာကငါတို့မိသားစုခရစ်တော်နဲ့ချိတ်ဆက်ထားသလား။ဒါဆိုရင်တော့လေတိုက်ရင်တော့နည်းနည်းတော့ရိမ့်ရိုင်မှာပေါ့။အော်အဲ့ဒီလေတွေတိုက်ချင်းရဲ့ဒဏ်တော့နည်းနည်းခံရမှာပေါ့။မိုးရွာတော့လေနော်ဟိုမိုးဒီမိုးပေါက်တယ်လာပြီးတော့မထီးတော့ခံရမှာပေါ့ဒါပေမဲ့ဘာကိုပဲကြည့်ရမလဲငါချိတ်ဆက်ထားတာပဲဒီ hari ငါကြုံနေရပေမဲ့ဒါ hari ပြီးသွားရင်သို့မဟုတ်ဒီခြေနေကြားထဲမှာပင်လေများစွာသောအသီးကိုဖခင်ကငါကိုသီးစေမယ်လို့ယုံကြည်ထားပါမျှော်လင့်ထားပါ hallelujah hallelujah ဒီလိုခြေနေကာလာမြို့မှာကျွန်တော်အသင်းတော်တွေမှာလူတွေမြောက်များစွာလာပြီးတော့မှနော်ဟိုအသင်းတော်စားတဲ့ခါမှာဆရာဒေါမနီကသူကယင်းဒီစွာနဲ့မေးတယ်ဘလို့နေလဲအသင်းတော်လူတွေရဲ့နှလုံးသားဘလို့နေလဲလူတွေရဲ့စာငတ်မှုဘလို့နေလဲကျွန်တော်ကိုမေးတယ်ဆရာအံ့ဩဆရာရန်ကောင်းတယ်လူမြောင်များစွာကစာငတ်ပြီးတော့မှဖခင်ကိုကိုးကွယ်ကြတယ်ပြောတဲ့ခါမှာသူအရင်ခြေစွတ်တော့ချီးမွမ်းတယ်ကျွန်တော်တို့အသင်းတော်အခြေအနေကြောင့်ကျွန်တော်တို့အတိမတိနိုင်တော့ဘူးရက်သွားမယ်အသင်းတော်ဖခင်ကမဖြစ်စေခြင်းဘူးငါသားငါသမီးတို့ငါနဲ့သာချိတ်ဆက်ထားပါကွာမင်းတို့စိုးရင်ရမှာငါနဲ့ကွာသွားရင်ဒါက तू လှုပ်ပေးခြင်းလို့ပြောတဲ့စကားဖြစ်တယ်။
အာမင်ပနာယူပြီးပြောတဲ့စကားမဟုတ်ဘဲနဲ့သူနဲ့ကြွားရင်ကျွန်တော်တို့ဘာမှမလုပ်နိုင်ဘူးသူသိတဲ့အခါမှာကျွန်တော်တို့နာကျင်ရမယ့်ယာတွေသူနာကျင်ပေးတယ်ကျွန်တော်ပင်ပန်းမဲ့ယာတွေသူပင်ပန်းပေးတယ်ကျွန်တော်တို့မလုပ်နိုင်တဲ့ယာတွေသူကအသက်စွန့်ပြီးတော့မှရွေးနှုတ်ကယ်တင်ခဲ့တဲ့ထိုဖခင်ကကျွန်တော်တို့အတွက်ခတ်သိမ်းသောအရာတို့ကိုတားတော်နဲ့တကွကျွန်တော်တို့ကိုပေးတော်ဖခင်ဖြစ်တယ်လက်ခုပ်တီးလက်ဖခင်ကိုချီးမွမ်းရပါ့မယ်ရှိတဲ့နမခနာလေးမတည့်ရကြရအောင်